နိုဝင်ဘာလ5ရက်နေ့မှာရွေးကောက်ပွဲအနိုင်ရထားတဲ့အမေရိကန်သမ္မတလောင်ဒေါ်နယ်ထရန့်နဲ့ရီပါဘလီကန်လွတ်တော်အမတ်တွေဟာလာမယ့်2025ဇန်နဝါရီလမှာကျန်းသစ္စာချိန်ဆိုပြီးအစိုးရအသင်းနဲ့လွတ်တော်အခင်းချင်းသစ်မှာစတင်မှာဖြစ်ပါတယ်။မြန်မာနိုင်ငံမှာဆက်အနာရှင်စနစ်ပြတ်သုံးရေးအတွက်အမေရိကန်အစိုးရအသင်းစီကပိုအားကောင်းတဲ့ကုညီရက်ခံပံ့ပိုးမှုတွေရရှိလာအောင်ပြည်ပရောက်ဒေါ်လာအင်အားစုတွေကပူးပေါင်းတောင်းဆိုကြဖို့လိုတယ်လို့ဒေါက်တာမီမီဝင်းဘက်ကတိုက်တွန်းလိုက်တာပါ။ဟာဝိုင်ပြည်နယ်အာရှပစိဖိတ်လုံခြုံရေးဆိုင်ရာလေ့လာရေးဌာနပမခဒေါက်တာမီမီဝင်းဘက်ကဒေသစံတော်ချိန်နိုဝင်ဘာလ9ရက်နေ့ကအမေရိကန်ပြည်ထောင်စုချီကာဂိုမြို့မှာပြုလုပ်တဲ့လူထုတွေ့ဆုံပွဲမှာပြောဆိုခဲ့တာပါ။အမေရိကန်ရောင်းမြန်မာတွေအကြားမှာအမေရိကန်သမ္မတရွေးကောက်ပွဲနဲ့နိုင်ငံရေးအပေါ်အမြင်မတူတာတွေကိုခဏထားပြီးမြမအရေးအတွက်အခွင့်အလမ်းသစ်တွေရအောင်ဝိုင်းဝန်းစူးစမ်းဖို့လိုတယ်လို့သူကရှင်းပြပါဗျ။တွေ့ဆုံပွဲမှာတော့နယူးဒေါ်လာရဲ့အောင်မြင်စွာအဆုံးသတ်နိုင်ဖို့ဖြစ်ပေါ်နေတဲ့အတားအဆီးတွေနဲ့တရုတ်နိုင်ငံရဲ့မြမအရေးမူဝါဒနဲ့နိုင်ငံတကာရဲ့မြမအရေးပေါ်တက်ရောက်ဆက်ဆက်နေတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးပွဲတက်လာသူတွေနဲ့ဒေါက်တာမီမီဝင်းဘတ်တို့အပြန်အလှန်ဆွေးနွေးတာတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။